ကင်ယာနိုင်ငံကမုတ်ခေါင်ရရှာရဝင်းမှာနေသူတွေဖို့ရေသန့်ရဖို့အတော့ကိုခက်ခဲပါတယ်။ဥတုရာသီပြောင်းလဲမှုအပြင်မုတ်ခေါင်နဲ့ဒဏ်ကိုပါပိုးပြီးခံစားရလာတာကြောင့်မြစ်ချောင်းအင်းအိမ်တွေရေပိုခန့်လာပြီးဒေသခံတွေရှင်သန်နေထိုင်ဖို့အတွက်ခက်ခဲလာနေတာပါ။ Natick Water Company အတွက်ဒေသခံတွေလိုအပ်တဲ့ရေလုံလုံလောက်လောက်ရဖို့ဒီဆက်နဲ့ထုတ်ပေးနေရတာကလည်းစင်ခေါ်မှုတစ်ရပါ။အိန္ဒိယ Water Company ထုတ်ဒီဆက်ကဆက်မှုသုံးပန်ကာနဲ့ဒီတဲ့ကရေငွေ့အစိုးတက်ကိုဆွဲယူပေးပါတယ်ဒီရေငွေ့တွေကိုရေအဖြစ်အေးပေးထန်းငွေတုံးပြီးခဲအောင်မလုပ်ခင်မှာဆီလီကာအရင်နဲ့ဖန်ထားလိုက်တာပါသူ့ဆက်ကတနေ့ကိုရေလီတာ500ထုတ်ပေးနိုင်တယ်လို့ Magic Water Company တည်ထောင်သူ Beth Koichi ကပြောပါတယ် Drought season are becoming quite regular and the whole purpose for this 6 တွေရာသီတွေပုံပုံမှန်ဖြစ်လာတဲ့အတွဲဒေတာခံတွေရေရဖို့သမယိုးကြရေအရင်မြစ်ကိုကြီးအားကိုးမနေရအောင်ရည်ရွယ်ပြီးတော့လုပ်ခဲ့တာပါဒါကြောင့်ရေရင်းတွေမြစ်ချောင်းတွေရေတွေခန်းကုန်တဲ့နေရာတွေမှာဒေတာခံတွေအတောက်ရေတန့်အခက်အခဲမရှိရနိုင်ပါတယ်တကယ်လူကနေတဲ့သူတွေကိုရေဖြန့်ပေးဖို့အတွက်ရေထုတ်ဆက်အလုံးအစိတ်လောက်တတော့လူသားစာနာမှုအဖွဲ့တွေကထောက်ပံ့ကြပါတယ်ဒုကျောင်းကြီး Chris Musonye ကတော့သူ့ကျောင်းမှာရေထုတ်ဆက်ရှိနေတာဟာသူ့ကျောင်းသားတွေတကွေတန်ရှင်းရဲ့အတွက်ရောဆရာတွေအတွက်ပါတိုးတက်မှုရှိလာစေတယ်လို့ပြောပါတယ် The time we used to waste going to look for water we no longer run up and down အခုဆိုရင်ကျောင်းမှာရေရနေပြီဆိုတော့အရင်ကလိုအချိန်ကုန်ခံပြီးရေရဖို့ဟိုရှာဒီရှာလုပ်เสียရမလို့တော့ပါဘူးကျောင်းရဲ့စွမ်းဆောင်နိုင်မှုကလည်းပိုပြီးတော့တိုးတက်လာတယ်လေကမ္ဘာတလုံးရေသန့်ရဖို့ခက်ခဲပြီးတကွေတန်ရှင်းမှုနဲ့ကျန်းမာရေးဉာဏ်ဖြစ်မှုကြောင့်တစ်နှစ်ကို1.3သန်းသေဆုံးရသလို94သန်းလောက်ကတော့တက်တန်းပိုတိုးသွားတယ်လို့ WHO ကမ္ဘာကျန်းမာရေးအဖွဲ့ကြီးရဲ့2023အစီရင်ခံစာမှာဖော်ပြပါတယ်။ Daniel Wanjuki ကတော့ဥတုရာသီပြောင်းလဲမှုကြောင့်ရေရှားပါလာနေခြင်းမျိုးမှာ Magic Water Company ကဒီလိုဆက်မျိုးတီထွင်နိုင်တာဟာတိတ်ကိုအရေးပါတယ်လို့ပြောပါတယ်။ It is a practical process.ဒါဟာတကယ်လက်တွေ့ကြပါတယ်ပြဿနာကဒီဆံမျိုးသုံးတတ်ဖို့ပါပဲရေခဲတစ်တာကိုတညာလုံးဖွင့်ထားမှတောက်ဖို့လုံလောက်တဲ့ရေရတဲ့သဘောဖြစ်တဲ့အတွေ့ဒါဟာလက်တွေ့ကြတဲ့နည်းပညာဖြစ်ပြီးအများသုံးလာအောင်လုပ်ပေးဖို့လိုပါတယ်ကင်ညာရေရရှိဌာနကတော့ဒီလိုရေထုတ်ပေးတဲ့ကုမ္ပဏီတွေအတွက်အထူးသဖြင့်ဝေးလံခေါင်ဖျားဒေသတွေမှာဆိုရန်ပုံငွေထောက်ပံ့ပေးပါတယ်ကင်ညာအစုကရေရရှိရေဖွဲ့အမှုဆောင်အရာရှိဝိလစ်အံဘွားအီကတော့ပုံမှန်အစိုးရဖြန့်ဝေတဲ့ရေပိုက်တွေရေရင်းတွေရဲ့အနည်းဆုံး52ရာခိုင်နှုန်းလောက်ဟာပိုက်ပေါက်တာအခိုးခံရတာနဲ့ရင်ဆိုင်နေရတယ်လို့ VOA ကိုပြောပါတယ် They abstract water they treat that water upon treatment ရေပိတာကိုအနောက်ဆက်ပေးသလိုရေပိုတက်အောင်လုပ်ကြတဲ့အတွက်တခါတလေကိုပေးလိုက်တဲ့ရေကလမ်းမာရင်ပိုက်ပေါက်တာကြောင့်ဖြစ်စေစီးပွားပြစ်လုပ်နေတဲ့သူတွေကြောင့်ဖြစ်စေရောက်ရမဲ့ပြည်သူတွေစီမရောက်တော့တာမျိုးကြုံရပါတယ်ကိုကုမ္ပဏီအမျက်ဆုံးရဖို့လိန်လေတဲ့သူတွေစီးပွားရေးသမားတွေကစီးပွားပြက်လုပ်ကြပါတယ် to defraud the companies of those revenues ကင်ညာထွက်တော်အမတ်တွေကတော့နိုင်ငံရဲ့ရေအရင်းမြစ်ဆိုင်ရာအတွက်ရင်းနှီးမြှုပ်နှံလာဖို့မျှော်လင့်ပြီးရေရရှိရေးခန္ဓာကိုပုဂ္ဂလိကလက်ထဲလွှဲပေးမဲ့ဥပဒေထုတ်ပြန်ရေးကိုစဉ်းစားနေကြတယ်လို့တစ်ချိန်တည်းမှာပဲ Magic Water လို့နည်းပညာသုံးကုမ္ပဏီတွေကနေပြည်သူတွေရေသန့်ပို့ပြီးရအောင်လုပ်ပေးနိုင်မယ်လို့ယုံကြည်နေကြတာပါလောကောမီဒီယာရဲ့ဆက်လက်ရည်ရည်ထိုင်ဖို့ပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာ Member ဝင်ပြည့်ချက်ကြီးကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ။